အားလုံးပဲမင်္ဂလာပါကျွန်တော်ဒီနေ့ဒီဗီဒီယိုထဲမှာတော့ဖုန်းထဲကနေပြီးတော့ကျွန်တော်တို့ Microsoft Office Word ကိုဘယ်လိုမျိုးစာရိုက်လုပ်မလဲဆိုတဲ့အကြောင်းလေးကိုပြောပြပေးသွားမှာပဲဖြစ်ပါတယ် Office Word အသုံးပြုဖို့အတွက်ကျွန်တော်တို့လိုအပ်တဲ့ application တွေကတော့ WPS Office ဆိုတဲ့ application တွေပဲဖြစ်ပါတယ်ဒီ application လေးကိုကျွန်တော်တို့ Play Store မှာပဲဖြစ်ဖြစ် APK Viewer မှာပဲဖြစ်ဖြစ်သွား download ရပါတယ်ကျွန်တော်တို့ application လေး download ပြီးသွားပြီဖြစ်တဲ့ကြောင့်မလို့ application လေးတွေကိုဝင်လိုက်ပါမယ် Okay ပထမဆုံးဖွင့်လိုက်တဲ့အခါမှာ sign in with Google တွေပါပြောထားတယ်ကျွန်တော် sign in မလုပ်သေးဘူးဒါကြောင့်မလို့ဒီညဘက်တော့မှရှိတဲ့ later ဆိုတာလေးကိုနှိပ်လိုက်မယ်ပြီးရင် continue ကိုဆက်သွားမယ်Okay ဒါဆိုတော့ကျွန်တော်တို့စသုံးလို့ရပါပြီဆိုတော့ပထမဆုံးကျွန်တော်တို့က Office Word ရိုက်မှဖြစ်တဲ့အတွက်ကြောင့်မလို့ဒီ create ဆိုတာလေးကိုနှိပ်လိုက်မယ် Okay ဒီမှာဆိုရင်ကျွန်တော်တို့ DOC ဆိုတာဒီကျွန်တော်တို့ Word ဖြစ်ပါတယ် PPT ကတော့ကျွန်တော် PowerPoint ဒီ PowerPoint သုံးနည်းလေးကိုလည်းကျွန်တော်ဗီဒီယိုလေးတင်ပေးထားရှိပါတယ်ပြီးရင် XLS ကတော့ Excel သုံးမယ်ပြီးရင် PDF file တွေသုံးလို့ရတယ်ပေါ့နော်အများကြီးသုံးလို့ရတယ်ဒီမှာ scanner အနေနဲ့လည်းသုံးလို့ရပါတယ်ကျွန်တော်ဒီနေ့ဒီဗီဒီယိုလေးမှာတော့ document အနေနဲ့သုံးပြသွားမှာဖြစ်ပါတယ်ဆိုတော့ document တွေကိုဝင်လိုက်ပါမယ်ဒီမှာဆိုရင်ကျွန်တော်တို့ blank page တစ်ခုကိုပဲတွေ့ရတယ်ဒီအောက်မှာ network error retry ဆိုပြီးတော့အကယ်၍သူ့ရဲ့မူရင်း template တွေကိုသုံးကျင်နေဆိုတော့ကျွန်တော်တို့ခဏလောက်လေး internet လေးဖွင့်ပြလိုက်လို့ရပါတယ် Okay internet ခဏဖွင့်ပြလိုက်ပြီးကျွန်တော် retry လုပ်လိုက်ပဲဆိုရင် Microsoft Office ကနေပြီးတော့ဒီ free ပေးထားတဲ့ template တွေကိုကျွန်တော်တို့သုံးလို့ရမှာဖြစ်ပါတယ်ဒီထဲကနေပြီးတော့ကိုယ်စိတ်ကြိုက်ရွေးပြီးတော့လည်းသုံးလို့ရတယ်လို့ဒါမှမဟုတ်ကိုယ့်ဘာသာကိုဖန်တီးခြင်းနဲ့ဆိုတော့ကျွန်တော်ဆွမ်းပြောတယ် internet မဖွင့်မယ်နဲ့ blank page ကနေပြီးတော့တွားလို့ရပါတယ်ဆိုတော့ဒီအောက်မှာဆိုရင်ဒီ resume နေပါတယ် education အတွက်သုံးလို့ရတဲ့ template တွေအများကြီးပေးထားရပေါ့နော်အဲ့ဒါတွေကိုမကြိုက်ဘူးဆိုရင်တော့ကိုယ်စိတ်ကြိုက်သုံးလို့ရပါတယ်ဆိုတော့ကျွန်တော်ကတော့ဒီအရာတွေကိုမသုံးပြတော့ဘူးကိုယ်စိတ်ကြိုက်သုံးကျင်တယ်ဆိုရင်အဲ့ဒီကနေရွေးပြီးတော့သုံးလို့ရပါတယ်ကျွန်တော် internet လေးပြန်ပေးလိုက်ပါမယ်ကျွန်တော်ကဒီခုဒီ video လေးမှာတော့ဒီ blank page ကနေပဲသုံးပြပါမယ်ဆိုတော့ blank page ကိုနှိပ်လိုက်ပြီကျွန်တော်ပထမဆုံးဒီ office တွေသုံးတယ်လို့မျိုးပါပဲကျွန်တော်ပထမဆုံးလုံးဝဘာမှစာစမရိုက်ခင်မှာကျွန်တော် page ကိုအရင်ဆုံး setup လုပ်မယ်ပေါ့နော် page setup လုပ်ဖို့အတွက်ဒီဘက်ဘယ်ဘက်တောက်မှာရှိတဲ့ဒီ icon လေးကိုနှိပ်လိုက်ပါ Okay နှိပ်ပြီးသွားပြီဆိုရင်ဒီဘက်ကိုရွှေ့လိုက်ပါပြီး view ဆိုတဲ့ထဲကိုတစ်ချက်သွားလိုက်ပါ view ဆိုတဲ့ထဲကိုအောက်ကိုနည်းနည်းဆွဲလိုက်တယ်ဆိုရင်ဒီမှာ page setup ဆိုပြီးတွေ့ရပါလိမ့်မယ်အဲ့ page setup ကိုနှိပ်လိုက်ပါကျွန်တော်တို့ဒီမှာဆိုရင် page size ဆိုပြီး letter ဆိုပြီးပေါ်နေရပြီး portrait ပေါ့နော်ကျွန်တော်တို့ဒီမှာ letter နဲ့မရိုက်ချင်ဘူး A4 ရိုက်ချင်တယ် A4 ကိုရွေးလိုက်မယ်ပြီးရင် portrait အဲ့ဒါပြီးသွားပြီဆိုရင်ကျွန်တော် okay ကိုနှိပ်ပြလိုက်ပါဒါဆိုရင်ကျွန်တော်ဒီ page လေးကိုရပြီဖြစ်ပါတယ်ဒါ A4 page လေးတစ်ခုဖြစ်ပါတယ်ကျွန်တော်ဒီထဲမှာတော့ဖုန်းထဲမှာဖြစ်တဲ့ကြောင့်မို့သူ့ကိုကြည့်ရတာသေးရတယ်လို့ထင်နေရလိမ့်မယ်ဒါပေမဲ့တကယ်တမ်းဆိုရင်သူရဲ့မူရင်း A4 page quality ပါပဲဆိုတော့ page setup လုပ်ပြီးသွားပြီဆိုရင်ကျွန်တော်ဒီ home နဲ့ကိုပြန်သွားပါမယ် home နဲ့ကနေပြီးတော့ကျွန်တော်ဒီ font တွေပါရွေးချင်တယ်ဆိုတော့ဒီမှာရွေးလို့ရပါတော့ဒီမှာကတော့ font က calibri တို့ပါလို့ဖြစ်နေကဲ internet ဖွင့်ပြီးတော့ဒီကိုယ့်ရဲ့ font တွေပါထည့်ထားရဲဆိုရင်ဒီကိုယ်စိတ်ကျဲ font တွေရွေးလို့ရပါတယ်ပြီးရင်ဒီမှာ font size ရွေးမယ်ပေါ့နော်ကျွန်တော်ဒီမှာ font size ကို16လောက်နဲ့စာရိုက်ကြည့်လိုက်ပါမယ် okayပြီးရင်ဒီမှာကိုရိုက်မဲ့ဥစ္စာကဒီရှေ့ညီနဲ့ရိုက်မလားဒီ center နဲ့ရိုက်မလားဒီနောက်ညီနဲ့ရိုက်မလားဒါမှမဟုတ်ဒီ paragraph ပုံစံနဲ့ရိုက်မလားဒါတွေအကုန်လုံးရွေးချယ်လို့ရတယ်ပေါ့နော်โอเคကျွန်တော်တို့အားတွေအကုန်လုံးရွေးပြီးသွားပြီဆိုတော့အခုစာရိုက်ကြည့်ပါမယ်โอเคခေါင်းစဉ်က testing the test paper โอเคဒီမှာကျွန်တော်တို့စာရိုက်လို့ရပါတယ်ကျွန်တော်စာရိုက်တယ်ဒီပုံစံနဲ့ဆက်ရိုက်သွားလို့ရပါတယ်โอเคစာရိုက်ပြီးသွားပြီဆိုရင်ကျွန်တော်ပုံတွေပါထည့်ချင်တယ်ဆိုဘယ်လိုလုပ်မလဲဟုတ်နော်စာမှာ color တွေပါ change နေတယ်ဆိုရင်ဒီမှာ text color တွေရှိတယ် highlight color တွေရှိတယ်ဒါကတော့ကိုယ်စိတ်ကြိုက်ကိုလိုချင်တယ်လို့ပြောင်းပြီးတော့သုံးကြည့်ပါနော်ကျွန်တော်ဒီ bold တင်ချင်တယ်ဆိုဒီဘက်မှာ B ဟုတ်ပြီနော်ဒီမှာ bold ရှိရပါတော့ဒီ bold တင်ချင်တဲ့စာသားလေးကို select ပေးလိုက်ပြီးရင်ဒီထဲကနေပြီးတော့ bold ကိုနှိပ်လိုက်ပေါ့နော်ဒီမှာဆိုရင် bold တင်ပြီးသွားပြီဖြစ်ပါတယ်အဲ့လိုပဲ italic တွေပါတယ် underline တွေပါတယ်ဒါချင်တယ်ဆိုတော့ကိုယ်စိတ်ကြိုက်ပြင်လို့ရပါတယ်အဲ့ပြီးရင်ကျွန်တော်အခုဒီမှာဆိုရင် test ရိုက်တာအဆင်ပြေသွားပြီဆိုတော့ကျွန်တော်ပုံလေးတွေပြီးရင် table လေးတွေဆွဲနည်းလေးပြပါမယ်ဆိုတော့ကျွန်တော်တို့ဒီထဲကနေပြီးတော့ဘေးကိုရွှေ့လိုက်ပါ insert ထဲကိုတစ်ချက်သွားပါ insert ထဲမှာဆိုဒီပေါ်ဆုံးမှာဆိုရင် picture ဆိုပြီးတော့ပုံနေပေါ့နော် picture ဆိုတာဒီကျွန်တော်တို့ဒီဖုန်းထဲမှာရှိထားတဲ့ပုံတွေကိုဒီ document ပေါ်မှာထည့်မှာဖြစ်ပါတယ်ဆိုတော့ picture တွေကိုကျွန်တော်ရင်ဆုံးသွားလိုက်မယ်ကျွန်တော်ဒီထဲကနေပြီးတော့ပုံတစ်ပုံကိုရွေးလိုက်မယ်ပေါ့နော်ကိုပုံလေးကိုရွေးပြီးသွားပြီဆိုရင် okay ကိုနှိပ်လိုက်ပါโอเคကျွန်တော်တို့ဒီမှာပုံလေးကြာလာပါပြီဒီထဲမှာဆိုရင်စာသားကကျွန်တော်တို့အစောတော့ရိုက်ထားတဲ့ဟုတ်တယ်မဟုတ်တော့ဘဲနဲ့စာသားလေးတွေနေရာပြောင်းသွားတာကိုတွေ့ရပါလိမ့်မယ်အဲ့ချိန်မှာကျွန်တော်တို့ပုံလေးကိုကျွန်တော်တို့ကကိုစိတ်ကြ adjust လုပ်လို့ရအောင်ဆိုပုံပေါ် click တစ်ချက်ထောက်ပြီးရင်ဒီအောက်မှာဒီအောက်ဘားမှာပုံနေပေါ့နော် WRAP warp ဆိုတဲ့ဟာလေးကိုချက်နေလိုက်ပါပြီးရင်အဲ့ဒီမှာကို cross လုပ်ချင်တာ rotate လုပ်ချင်တာဒါမှမဟုတ်အောက်ဆုံးမှာကျွန်တော် adjust လုပ်ဖို့အတွက် behind text ဆိုတာလေးကိုရွေးပေးရပါမယ် behind text ကိုရွေးပြီးသားရင်စာရည်လည်းသူ့နေရာသူပြန်ရောက်သွားပြီကျွန်တော်တို့ပုံနဲ့စိတ်ကြကိုလိုချင်တဲ့နေရာကိုရွှေ့လို့ရပြီပေါ့နော် okay ရွှေ့လို့ရတော့ပါပြီဒါကတော့ပုံထည်နည်းပါโอเคပုံထည်နည်းပြီးသွားပြီဆိုရင်ကျွန်တော်တို့ဆုံးတော့ insert ထဲကနေပဲနောက်ချက်text box တွေရရှိတယ် shape တွေဆွဲတာရှိတယ်ပြီးရင်အောက်မှာ table တွေဆွဲတာရှိတယ်မနော်ကျွန်တော်ဒီမှာ table လေးတစ်ခုဆွဲပြမယ် table ကိုနှိပ်လိုက်ပါပြီးရင်ဒီမှာဆိုရင်ဘေးမှာပေးထားတဲ့ဟာလေးဒီကျွန်တော်တို့ဒီ
vertical line မှာဒီအောက်မှာပေးထားတဲ့ဟာလေးဒီ horizontal line မှာကျွန်တော်ဒီမှာဘေးမှာကျတော့၄ခုရှိနေတယ်၄ခုကိုကျွန်တော် short လိုက်မယ်နှစ်ခုပဲထားခြင်းတယ် okay ဒါဆိုရင်နှစ်ခုပဲရှိသွားပြီအဲ့ဆိုရင်အောက်မှာပေးထားတဲ့အကွက်တွေကအခုဒီမှာဆိုရင်၅ခုရှိနေ၅ခုမထားခြင်းဘူး3ခုလောက်ပဲထားမယ်ဆိုရင် okay ဒီလိုမျိုးလေးရှိတယ်ပေါ့ကိုစိတ်ကြိုက်ရွေးပြီးသွားရင်ဒီမှာ color တွေပါတဲ့ဟာတွေအောက်မှာရွေးစိတ်ကြိုက်ရွေးပြီးသွားရင်ဆိုရင်ကျွန်တော်တို့ပေါ်က okay လေးကိုနှိပ်လိုက်ပါဒါဆိုရင်ကျွန်တော်တို့ဒီ table လေးကဒီကျွန်တော်တို့ရဲ့ document နဲ့ရောက်လာပါပြီကျွန်တော်လိုချင်တာကဒီစာသားတွေရဲ့အောက်မှာ table သွားခြင်းလဲဆိုတော့ဒီသူ့ပေါ်ကိုတစ်ချက်လေးထောက်ပြီးအောက်ကိုဆွဲလိုက်ပါ okay ဒါဆိုရင် table လေးရတာဒီပေါ်မှာ ABC တွေကကျွန်တော်တို့ table မှာစာရိုက်လို့ကောင်းအောင်လို့ပြထားတာပါဒီဘက်က1 2တွေစာရိုက်လို့ပြီးသွားပြီဆိုရင်ဒီ document ပေါ်တစ်ချက်ထောက်လိုက်ရင်တူတူအလိုလိုပြောက်သွားမှာဖြစ်ပါတယ်ဟုတ်ကဲ့ပါဒါကတော့ table ထဲမှာစာရိုက်ချင်တယ်ဆိုရင်လည်းပုံမှန် word သုံးသလိုမျိုးပဲစာရိုက်လို့ရပါတယ်ဆိုတော့ insert ထဲမှာပဲအောက်မှာ page number တွေတက်ချင်တယ်ပြီးရင် header တွေ footer တွေလုပ်ချင်တယ်ဆိုရင်အများကြီးကိုယ်စိတ်ကြိုက်လုပ်လို့ရပါတယ် color တွေရောပြီးရင် bold တင်တာတွေရောအကုန်လုံးကိုယ်စိတ်ကြိုက်လုပ်ပြီးသွားပြီဆိုရင်ကျွန်တော်ပုံမှာဒီဟိုကနေ done ဆိုတာလေးကိုနှိပ်လိုက်ပါ done နှိပ်ပြီးသွားပြီဆိုဒီပုံစံလေးပေါ်လာပါလိမ့်မယ်အဲ့ပြီးရင်ကျွန်တော်ဒီ edit ရဲ့ဘေးက save ပုံစံလေးကိုနှိပ်လိုက်ပါဒါဆိုရင်ကျွန်တော်တို့ဖုန်းထဲမှာ save မယ်ဆိုဒီမှာ phone ဆိုပြီးရွေးလိုက်ပါနော် my document လည်းရတယ် phone ဆိုပြီးတော့ကျွန်တော်ရေးလိုက်တယ်ဒီမှာ save တဲ့အခါမှာကျွန်တော် docx ဆိုတာဒီ document အနေနဲ့ save တာပါဒီ office word အနေနဲ့ save တာပါအဲ့ဘေးကမြားလေးကိုနှိပ်လိုက်ရင်ကျွန်တော် pdf file အနေနဲ့ save ချင်တယ်ဆိုရင်ဒီအောက်မှာ .pdf ဆိုတာလေးနှိပ်လိုက်ပါပြီးရင် export to pdf လို့နှိပ်လိုက်ရင်ဒါကျွန်တော်တို့ word file ကို pdf တစ်ခုအနေနဲ့ save သွားမှာဖြစ်ပါတယ်ဆိုတော့ကျွန်တော်ဒီမှာ pdf file အနေနဲ့စမ်းပြီးတော့ save ပြပါမယ်okay ဒီမှာဆိုရင် export pdf successfully ဆိုပြီးတော့တွေ့ရပြီအဲဆိုကျွန်တော်တို့ရဲ့ဒီ file လေးကိုတစ်ချက်သွားကြည့်မယ်ပေါ့နော်ကျွန်တော် file တွေက document တွေမှာဒီမှာ testing wps office pdf ဆိုပြီးတော့ just now ဆိုပြီးတော့တွေ့ရတယ်ဒါဆိုရင်ကျွန်တော်တို့ word file ကို pdf file လေးအနေနဲ့ save ပြီးသွားပြီဖြစ်ပါတယ်ဒါကတော့ကျွန်တော်တို့ဖုန်းနဲ့ဘယ်လိုမျိုး word file ရရမလဲပြီးရင် pdf file အနေနဲ့ဘယ်လို save မလဲကိုစိတ်ကြိုက် save လို့ရတာဖြစ်ပါတယ်ဟုတ်ကဲ့ပါကျွန်တော်ဒီဗီဒီယိုလေးကတော့ဖုန်းနဲ့ word file အသုံးပြုနည်းလေးကိုမျှဝေပေးတာဖြစ်ပါတယ်ဒီဗီဒီယိုလေးကအကျိုးရှိတယ်ဆိုရင်အခြားကိုယ့်ရဲ့မိတ်ဆွေတွေလည်းအသုံးတည့်စေအောင်ဒီဗီဒီယိုလေးကို sharing လုပ်ခဲ့ပေးလို့ရပါတယ်အားလုံးကျေးဇူးတင်ပါတယ်